2019ခုနှစ်ဩဂတ်လ22ရက်နေ့ကျရင်အမေရိကန်ပြည်သူတဝန်းကနေရတော်မြတ်မြတ်မှရှိနေကြတဲ့သူတွေဟာကြုံနောက်ကြုံခဲဒီအပြည့်ကျက်တဲ့အမြင်ကွင်းကိုမြင်ရဖို့ရှိပါတယ်။လူတွေနေတဲ့ကမ္ဘာနဲ့နေအကြမှာလမကြာခဏဖြတ်သန်းသွားလို့ရှိပေမဲ့လည်းအခုလိုလုံးဝဒီအပြည့်ကျက်တာမျိုးကတော့တခါတရံမှသာဖြစ်တတ်ပြီးတော့ကမ္ဘာကြီးရဲ့တချို့နေရာတွေမှာသာမြင်တွေ့ခွင့်ရတာပါ။ဖီယိုတင်တောက်ဂျော့ချ်ဘူတစ်ပေးပို့တဲ့သတင်းတွေကိုတော့ရှားဖောင်ကတင်ပြပါလိမ့်မယ်ရှင်။ကဘာမြေကြီးကိုလာကနေစဉ်လက်ပတ်နေတဲ့ဆိုရင်ဘာကြောင့်နေကြတာတိတ်ဖြစ်ပေါ်လိမ့်မရှိတယ်ဆိုတာကို NASA သိပ္ပံပညာရှင် Alex Yang ကအခုလိုရှင်းပြပါတယ် The moon doesn't actually တကယ်တော့နေကကဘာကြီးကိုလက်ပတ်သွားနေတဲ့ဂျိုပက်လန်းလိုမျိုးလာကကဘာကြီးကိုပတ်တဲ့ဂျိုပက်လန်းဟာမျက်နှာပြင်တစ်ခုထဲမှာလက်ပတ်ပြီးတော့သွားနေတာမဟုတ်ပါဘူးနည်းနည်းပါးပါးအတင်းဆောင်နေရှိတယ်ပြီးခံမှန်းခြေအနေနဲ့5ဒီဂရီလောက်အတင်းဆောင်ရှိတတ်ပါတယ်ဒါကြောင့်မို့တခါတလေလကကဘာကြီးရဲ့အပေါ်ကိုအနှဲငယ်ရောက်နေတဲ့ပြီးတခါတလေမှာကဘာမြေကြီးရောက်အနှဲငယ်ကြောက်ရောက်နေတတ်ပါတယ်အဲ့ဒီခါမျိုးတွေမှာဆိုရင်လရဲ့အရေးဖြစ်ပေါ်စေပါတယ်ဒါပေမဲ့တခါတရံလမ်းကြောင်းတဲတဲ့ပေါ်မှာလက်ပတ်သွားနေတဲ့အချိန်မျိုးတွေမှာဆိုရင်တော့ကဘာကြီးပေါ်ကိုအရေးကြားပြီးနေတဝက်ကျက်တာမျိုးနဲ့တခါတလေလုံးဝအပြစ်ကျက်တာမျိုးတွေဖြစ်ပေါ်စေပါတယ်ကောင်းငင်တစ်ခုလုံးရဲ့ဒီဂရီတဝက်လောက်ကိုပဲလကဖုံးလွှမ်းသွားတာဖြစ်ပြီးအရေးနှချမ်းဖြစ်ပေါ်စေပါတယ်umbrella လို့ခေါ်တဲ့ဆက်ဝိုင်းတစ်ခုထက်တဲ့ပုံသဏ္ဍာန်မျိုးဖြစ်ပေါ်ရင်တော့နေအပြစ်ကြတာကိုတွေ့မြင်ရမှာဖြစ်ပြီး pan umbrella လို့ခေါ်တဲ့လက်သေးခွန်သဏ္ဍာန်ပုံစံမျိုးဖြစ်ပေါ်ရင်တော့နှစ်ချမ်းစလုံးမှာနေတဝက်ပဲကြတာမျိုးကိုတွေ့မြင်ရတာဖြစ်ပါတယ် umbrella လို့ခေါ်တဲ့ဆက်ဝိုင်းတစ်ခုထက်တဲ့ပုံသဏ္ဍာန်မျိုးဖြစ်ပေါ်ရင်တော့လရဲ့အရိပ်က112ကီလိုမီတာလောက်အကျယ်ဝန်းရှိမှာဖြစ်ပါတယ်အမေရိကန်ပြည်ထောင်စုတဝန်းကိုတနာယီအတွင်းခန့်မှန်းကြီး2400လောက်ဖြတ်တန်းသွားမှာဖြစ်ပြီးနှစ်မိနစ်ကနေခုနှစ်မိနစ်အထိနေကြတာကိုတွေ့မြင်ရမှာဖြစ်ပါတယ်။နေဝန်းကြီးနဲ့နေရဲ့ပပတ်လဲကိုဝန်းရံထားပြီးဖျားထွက်နေတဲ့မီးလျံတွေကိုလစ်လာနိုင်ဖို့အတွက်ဒီကြုံနောက်ကြုံခဲအခွင့်အရေးမျိုးရတာကိုသိပ္ပံပညာရှင်တွေစိတ်လှုပ်ရှားနေကြပါတယ်။ It's not very bright so we usually can't see it but နေကနေဖျားထွက်နေတဲ့မီးလျံတွေဟာသိပ်ပြီးတော့မတောက်ပါတဲ့အတွက်ကျမတို့မတွေ့နိုင်တာပါ။ဒါပေမဲ့နေအပြည့်ကျက်တဲ့အခါမျိုးမှာတော့နေရဲ့ဆွဲအားပောက်ကွဲမှုတွေနဲ့လှုပ်ရှားမှုတွေကိုကျမတို့တွေ့နိုင်ပါတယ်။နေဝင်းကြီးဟာအလွန်မင်းပူလောင်မှုရှိပြီးတော့ဘာကြောင့်အဲ့ဒါလိုဖြစ်နေတယ်လဲဆိုတာကိုလည်းကျမတို့နားမလည်နိုင်ပါဘူး။ဒါကြောင့်လည်းကျမတို့လေ့လာနေတာပါ။ကဘာမြကြီးအပါအဝင်နေအဖွဲ့အစည်းတစ်ခုလုံးမှာရှိနေတဲ့ဂျူရီအပေါ်တက်ရောက်မှုရှိစေတဲ့ဒီနေရဲ့ပပတ်လည်းမှာရှိနေတဲ့လှုပ်ရှားမှုတွေကိုကျမတို့အကုန်လုံးနားလည်သဘောပေါက်စေချင်တာဖြစ်ပါတယ်။အမေရိကတိုက်အလဲဘဟုနေရာမြောက်အမေရိကနဲ့တောင်အမေရိကနေရာတွေမှာရှိတဲ့လူတွေအနေနဲ့အ ਨੇ ဆုံးနေကြတာကိုဒီစိတ်တစ်ပိုင်းတွေ့မြင်ကြရမှာဖြစ်ပါတယ်။နေကြတာကိုကြည့်ရှုနိုင်ဖို့ကအထူးပြုလုပ်ထားတဲ့မျက်စိကိုအကာအကွယ်ပေးတဲ့မျက်မှန်ကိုအသုံးပြုဖို့လိုပါတယ်။တာမန်နေကာမျက်မှန်ကိုအသုံးပြုရင်တောင်မျက်လုံးကိုအကာအကွယ်မပေးနိုင်ပါဘူး။နောက်တစ်မျိုးကတော့စက်ကူဘုံကနေအပေါက်တွေဖောက်ပြီးကြည့်နိုင်ပါတယ်။မျက်လုံးရှိတဲ့ဘက်ကနေကြည့်ဖို့ဖောက်ထားတဲ့စက်ကူဘုံအပေါက်ကိုအလူမီနီယံနဲ့ဖုံးပြီးတော့တစ်ဖက်အပေါက်ကိုတော့စက်ကူဖြူနဲ့ဖုံးအုပ်ပြီးအဲ့ဒီကနေနေကြတာကိုကြည့်ရှုနိုင်ပါတယ်။တိမ်တွေမရှိရင်တော့နေကြတာကိုရင်သားရှုမောပွေမြင်ကွင်းမျိုးတွေ့မြင်ကြရမှာဖြစ်ပါတယ်ရှင်။